quelli di più. Come dico, poi la donna. Poi la donna. Dunya garam bawitata danda siddhata bhikkhuno amanudhira dihodi namadaman vipatato Amadan dan wisada dan Dhamma dhamman vipatato, no? Dhamman vipatato dhammo. Dhamma dhamman vipatato pshema amanudhira diyayama. Dhamma dhamman vipatato pshema amanudhira diyara. Nene webe, no? Manudhira di lao yaya nama neva. Dikini pende gara, gara senza dara, another subject. Dabi me dutra sevitabu kama. Oga darana ko pyaw mlo Oga so line the body wave great waves in the ocean of the light bwa belere Shooks. Like the achievement is strong. Like being done. I count it. Enormous. Waves. Storm. And the light. Such a kind of a wave, how to overcome it. Wa pele ma mountain ni tan ne ye lai ni le be chi ma le lai de bo le chi ma do mountain le tan do where ri le the lai u bo no where ri le sout de ai pele u be lo ku ma le Ketanuddha maritha oga madare. Maritha omya swabhya. Donshina bhya di oga oga libya bhava tantra ko ketan bhedo leye. Adarinu kumyokhe badani. Wahara go meno dripyu mila. Bandi Bhagavad Madhav Maritha Nathadiyaka Miasabhyaku Maritha Hello call Era Mingala Dhudolu Nidali Piyume Soloshe Bhagavad Vidhiya Vihredi Zedava Nipa Namya lara, becing lara.
အဘိက္ခန္တယရတ္တိယပေါ့ဟုတ်လားသူတို့ယောက်ျားကိုသိစေခြင်းလို့ဘာလက္ခဏာတွေပြပါဠိယောကေဝလကပ္ပံဇေတဝနံဩဘသတောဟုတ်လားကေဝလကပ္ပံကေဝလဆိုတာအကုန်လုံးပဲမဟုတ်လားကပ္ပံအနောက်ကဘာလို့ထပ်ထည့်လဲအဲ့ဒါပြောခြင်းလို့ကပ္ပံအနောက်ကဘာလို့ပါလဲကပ္ပတ္တတော်အနိကထောပဲကပ္ပတရာဟာအ ਨੇ အများကြီးပြည့်ကေလာကပ္ပံမှာကပ္ပတ္တောနော်ဘာအ ਨੇ ဟောကေဝလရှိနေဘုန်းကြီးဥက္ကေဝလတော့မဟုတ်ဘူးပေါ့ကွာဒီတဲ့ဥက္ကေဝလပါသေးလားမသိဘူးကေဝလမဟုတ်ကေဝလရှိနေတာ ਨੇ ကပ္ပမလုထက်ကေဝလဆိုတာလုံးစုံနော်ကေဝလသရာနဲ့သဗ္ဗသရာနဲ့အဲ့နဲ့တူတယ်မို့လားနဲ့တူတယ်နဲ့ကပ္ပဘာလို့ထပ်တယ်လဲဆိုတာကပ္ပသတ္တောသမန္တထောဟုတ်လားဘာနဲ့ဟောထဲဝင်ကြအလုံးစုံအကုန်ဆိုတာကကွက်လက်မကြပဝန်းကျင်အကုန်ပါသွားတာအဲ့ဒါလေးသိစေချင်တာပါဒီနေရာမှာကေဝလကလည်းအလုံးစုံပဲကပ္ပကပါတယ်လေသမန္တအလုံးစုံဆိုတော့ဟိုနေ့ဒီရှိတဲ့တယ်လားဆိုတော့ဘေးလားနောက်လားအထက်လားအောက်လားအကုန်လုံးပဲအဲ့ဒါကပ္ပတရာကသမန္တပတ်ဝန်းကျင်ထဲဝန်းကျင်တို့နေပေရတယ်အဲ့ဒါကြောင့်နော်သတ္တန္တရကပ္ပဒုပိခန္တရကပ္ပကိုရောက်တာပါကလည်းယောဂန္တရကပ္ပအန္တရသရကပ္ပအနည်းဟောယောဂန္တရကပ္ပအဓိပ္ပာယ်ရသွားပြီ The whole world တကဘာလုံးကပ္ပတရာကိုဒီလိုအနေယူအန္တရတရာဘာယူမလဲယောကန္တရကပ္ပလို့ဆိုခဲ့အန္တရမိဇဝဋ္ဌိညခနောကာသောတိဟေတုသူအဘိဓမ္မာအတိကထဝေမှာနော်အန္တရတရမိဇဝဋ္ဌုအညခနဩကာသဟေတုပြရပါလေဝိသေသအနေနဲ့ဟောတယ်ငါအဲ့လောက်ပဲရတယ်မင်းတို့ဘယ်တော့ဘသူကပို့ရသေးလဲပြောသားဘုရားဘုံပြောလားအန္တရမိဇဝဋ္ဌိညာခရောကသောတိဟေတုသူနပါဒရနေတယ်ကျန်နေသေးတယ်နောက်နှစ်ပါဒဘယ်သူဆက်မလဲဘုရားမဆက်နဲ့အဲ့ဒါအန္တရတရာကိုဒီနေရာမှာနော်ထူထူခြားခြားဆိုတဲ့အဓိပ္ပာယ်မျိုးယူလို့ရမယ်ထင်တယ်နောက်ပြီးတော့ဩကန္သအနဲ့ယူလို့လည်းရနိုင်တယ်အဲဒါကြောင့်ရောဂန္တရကပ္ပနော်ယောဂာသည်ထူထူခြားခြားဖြစ်ပြီးတော့ကပ္ပဘာဖြစ်လဲတကဘာလုံးနေရာအနှံ့အ
Ari kapa teradi winanda ane le kodi lekor. Kapodi kapa winanda sura ada ramuan sih. Teka malu ni ane bapje dal. Biasi lah. Yoga dua jenis sedo jo. Teka malu bapje dal. Biasi lah. Era go yoga neraka. Daga Tupadhiya Dagada Diga Upaya Sekavadita Upaya Kaulaita Arimata Dobe Khandra Ka Angabe Sailu Thiye Eri dire luriya bidari pija. Yoga indra ka yoga niselu dija yeno re nabi doja re. Kua yoga mepiu, kuma yoga pia. Oh, yoga pia uye chanda jendo yoga zee sore. Tiyo ne diyo eri bida zee pia de sube hola. Dia bima benar thaulan dire, oh, idali bima belau dire. Cara luda inga bahasa le, beda kerumah yaud. Enak jadah dandra ka, yoga dandra ka silu dijare kema, no, mian apa, bedal, napi dal. Nalu dibi seina beda jipija. Dada-daraka bina, dada-daraka ne, dijare poguri jara bhaphyel, ngayayi dhwari. Tau, pathiya, tara diga, no, sekavadi dhauma, mito pyambira bhaphyel upatha, kala dhita alyosa, no, jyobu lu ayin bhyoma hu, hobu lu ayin lami hoama hu. Kamriya hari tegarane diga cilai itu, itu tadir. Di luar cai dawai usaha dekuga kupiome, no. Kapodi kapa winato, tenggelam winato di ato, dabe. Kapa winato surabare le, tenggelam winato aku lontir. Era dabiyani trotwara lesra kewala kabang sida wanang oba dedawa. Eri niyama kabadara ko sisayin dari trotwara. Kewala kabang, the whole area of the Jeda group. Jeda uye jiye area te kwenlong akonglong yaw ni lena. Mandala malama eri nata piyane duire. Duibira eri nata miyasa piyago mire. No? Tundaka nabrita miyayi palame. Miko nga. Kadhanuta marita oga madari. Marita. Piyago marita kore he. Kau kau nama kau kau nama, no? Bandi mukau bu, bukua mukau. Oga liba gu belu kudele. Oga liba sura balen sura berba megongu. Berba usa bedene megongu cothake biro belu kudele mire. Eri nace marita lo kora ya. Oga liba mami bene, era belum pial lelu mirai. Biasa biaga, eri nada gawne lanci lede. Di gaw mana sire? Marida kora gule top. Jo biro bego mirai le top.
အစဲတိုင်းပဲမေးရမှာကိုကြော်ပြီးဘာကြောင့်ကြော်ပြီးလဲဆိုတော့ဩဃ၄ပါးငါသီးသားပဲဆိုတဲ့ idea သူ့မှာပါလာအဲ့ဒါဒဇွန်ဒဇလေးသိပြီးတော့မြတ်စွာဘုရားကိုကြီးကြီးကြီးတက်မေးတဲ့နသာမန်ခန်းနေတယ်ဟုတ်လားဒါဒုက္ခတမသုတ်တော်အရာပြောရင်မင်းတို့ပြောတတ်ပြီသောဘောတင်နေတဲ့ကောင်ဒီပိုင်းကရေဆိုးနေဒီပိုင်းကနေပူးနေအဲ့ဒီလိုမန်ဝင်နေတာကိုသိတော်မူသောကြောင့်ဘုရားကအသိခဲ့အောင်ဖြေတယ်ကတဏုတ္တမာရိသာဩဃမတရိမာရိသာဆင်းရဲခြင်းကင်းတယ်ဟောမြတ်စွာဘုရားတောရှင်သောဘုရားသည်ဩဃံဩဃလေးပြာဘဝတန္တရာကိုကထံပဲသို့လည်းယင်အတရိနုကူးမြောက်တော်မူခဲ့ပါသည်မာနခံနေကြောင်းကောင်းစွာသိတော်မူသောဘုရားကအဲ့ဒီမာနကျသွားစေရန်ကျသွားစေရန်ဆိုတဲ့ရွယ်ချက်နဲ့နော် question ဟိုအဖြေကိုအသိခဲ့အောင်ဖြေထားအမေကုန်းလေးရွက်လိုက်စမ်းကထာနုတ္တမာရိသာဩဃမတရိဟုတ်လားဒါပေမဲ့ဩဃမတရိလို့ဖတ်တာဖတ်ကောင်းမာရိသာမြတ်စွာဘုရားကထာမေတော်လျက်တော်ရှင်မယသည်ဩဃလေးပြဘဝတန္တရာကိုအတရိနုနုထည့်လိုက်ဘုရားပြဖို့ကူးမြောက်တော်မူခဲ့ပါသနည်းဩဃ၄ပါးဘယ်လိုကူးသွားလဲဘုရားသိနေတယ်တဩဃ၄ပါးမမေ့ပဲနဲ့ကူးတာကြော်မေးတယ်ဩဃ၄ပါးငါသိတာပဲဒါမျိုး little knowledge တဲ့မာရိသလိုလဲငါခေါ်သေးတယ်ဒါကရဝနေတဲ့အဓိပ္ပာယ်ရှိတယ်ဟုတ်လားအဲ့ဒါဆိုရင်တော့သူနည်းနည်းခေါင်းရှုပ်အောင်တော့လှုပ်လိုက်မယ်ပေါ့ဘာပြောလဲအပတိဌံအနာယူဟံဩဃမတရိအလဲကောင်းပါသေးတယ်အပတိတံခွာဟံအာဟုသောအနာယူဟံဩဃမတရိ I want to repeat again အပတိတံခွာဟံအာဟုသောအနာယူဟံဩဃမတရိ So အပတိတံခွာဟံအနာယူဟံဩဃမတရိထပ်ဆိုဟုတ်ပြီအပရိဒံကွာဟံအနာယူဟံဩဃမတရိအဟုသောပါလေအပရိဒံကွာဟံအဟုသောအနာယူဟံဩဃမတရိဒီနသကဘုရားကိုမာရိသခေါ်တော့ဘုရားကသူ့အဟုသောပြန်ခေါ်တယ်ဟုတ်လားအဟုသောဟိကောငါရဒီလိုပဲဘာသာပြန်လိုက်မယ်ဟုတ်လားအဟုသောဟိကောအမှန်ငါသည်အပတိဋ္ဌံရက်လို့လည်းမနေပဲနဲ့အနာယူဟံအားလည်းမထုတ်ပဲနဲ့ပြီးပြီနာရှုပ်သွားပြီအာဟုသာဟဲ့အမောင်နသဟံငါသည်အပတိဋ္ဌံဩဃလေးပြသန္တရာမှာရက်လို့လည်းမနေဘူးအနာယူဟံဘာလည်းဟဲ့အထုတ်ခြင်းလည်းမပြုခဲ့ဘူးဒါပေမဲ့ဩဃလေးပြဘဝတန္တရာကိုအတရိကူးမြောက်တော်မူခဲ့လေပြီနောက်ရှုပ်ပါပြီ
Abadidhambaralehi Shamanev. Anayuhambaralehi Alamathobhu. Yamanejian Atho Nira Piyapapo. Amathoyen Lebe Shan Nira Piyapapo. Meno Agarvi Chandari Palo Nila. Shan Nila Atho Nila. Hey Nila. Anayuhan Amato Babene Abadida Yamani Babene Oga Oga Libya Bhadandrago Adring Abya Gugebi. Hari Lule Biola Yahuda Ghoshuba. The main Lota. The main Lota. Era Nadaga Miasa Bia Pian Biore. Miasa Bia Yi. Yanni Loshi Yamani Loshi Atu Nirapia Amato Yeleve Yanni Rapia Gora Yan Lemonibu Alematu Omega Yaltavi Suro Melolo Nalea Male Suro Miasapia Piora, no? Yaye Papiam. I tell you, Babi, my dinner chip, pay up your lip. Bobo show Mulaula Manaji, that I will do lower. Yanne, Babi, my, I tell you, Babi, your lip. Yada, I would thought that day time me. Yada, Boa Hambo Yeda Dwaha Audha Dandi Tami Dadadu Dandi Dadi Nama Yeda Dwaha Audha Dandi Tami Dadadu Dandi Dadi Nama Audha He Amaunada Angadi Rajengama Dandi Tami Yanni E. Dada Dodo Yanni Dokama. Why Yanni Resoyen? Nandi Radi Nimyok Dwame. Egoni Yanni and Babime. Nashino Yanni and Babime. Aini and Babime. Yamani, no, Mayaman, I look. Yanni, no, Mugoma, Ediba Bure. A son of it, no. Yet I thought I did, I mean, the Dadu than the Dina Mahuda, Mounada, Yerajangama, Hangabi. That did I mean, Yanni, the Dadu together, Yadeso, Yadde, Kama, Griada. Dandi Dhammi, Dandi Dhammi Nimyok Dwame. He, oh, Yanni Yimyok Dwame. Bela Jire Ma. Langa Le Ture, Mondan Le Shire, Wai Le Shire. Dasura Shire, Ato, Chikne, Loha Kaha. Yada Dwaha Ayuha Mi. Dadadu Nebonshadi Nama Yadadwahan Ayuhami Dadadu Nebonshadi Nama Audahe Amaunada Yadaje Gama Abjaje Goromyadi Ayuhami Parele Adode Dadadu, Ato de Sulushi, Ato de Kama Babjamale, Ne Bone Shadi, Ne Ni Wong Shadi, Ne Bone Shadiga, Ni Wong Shadibo. Myodwame Bredae Dajabuibo. Yane in Babjame, Myome, Ato in Babjame, Myome.
မြုပ်ခြင်းမှလည်းလွတ်အောင်မျောခြင်းမှလည်းလွတ်အောင်ဘယ်လိုလုပ်မလဲနော်ဒါခရတိကေနော်အန်ဆာဘယ်လိုပုဂ္ဂိုလ်တွေအတွက်ဟောတဲ့တရားလဲမာနထူပြီးတော့တောင်းပေါ်တင်နေတဲ့ပုဂ္ဂိုလ်တွေအတွက်ဟောတဲ့တရားပရိနိဗ္ဗာန်ရလားဧတသဟံအာဟုသောတန်တိဌာမိတဒသုတန်တိရတိနာမဧရသဟံအာဟုသောအာယုဟာမိတဒသုနိဗ္ဗုံယတိနာမအခြေခါမှာရက်နေတဲ့ဒုက္ခမြုပ်လိမ့်မယ်အခြေခါမှာအာထုတ်တဲ့ဒုက္ခဘာဖြစ်လဲမျောလိမ့်မယ်စားလို့သွားတာမမလို့ဟိုအရာပြောပြောချရက်နေရင်တော့မြုပ်ပါပဲအာထုတ်ရင်တော့မျောပါပဲ Very difficult to understand your answer ဖျားဟုတ်လားကိုရောအဖြေကနားလေပေါ်သိခဲ့တယ်အဲ့တော့မြတ်စွာဘုရားကြီးယက်ဆိုတာဘာပြောတာလဲအထုဆိုတာဘာပြောတာလဲဘာကြောင့်အဲ့ဒီယက်ဒီရဟံမြုပ်တယ်လဲအဲ့ဒါကိုရောဆက်ရှင်ဆိုတော့သိစေဝိသားစရာကောင်းတယ်ဒီရှင်းလင်းချက်ဟာနော်နံပါတ်၁စာနှစ်ကြောင်ကိလေသာဝသေနာသံတိဋ္ဌံတောဗံတိရတိနာမကိလေသာဝသေနာသံတိဋ္ဌံတောသံတိရတိနာမကိလေသာဤအစွမ်းအားဖြင့်သံတိဋ္ဌံတော့ရက်တယ်ဆိုရင်သံတိရတိမြုပ်တယ်တဲ့ရေပြောအောင်ဟိကိလေသာဝင်ရင်ဘာဖြစ်မြုပ်တယ်ဒါပဲစာသဘောပြောတာကလည်းကိလေသာအစွမ်းအားဖြင့်ရနေရင်ဘာဖြစ်လဲမြုပ်သွားတယ်အထုတ်နေကြတဲ့တပည့်တွေနော်ငါရဲ့စိတ်ထဲနှလုံးထဲဘာတွေဝင်နေလဲဆိုတာသိအောင်လုပ်တာကိလေသာဝင်ရင်တော့ဘာဖြစ်ကြမှာမြုံပါပဲဘာကိလေသာလဲစာကောင်းတာ breakfast ကနော်မြကျော်ကြီးတွေသီးနေဘာကိလေသာဝင်လဲထိနာမိတ်ဓာတ်တွေဝင်နေမောဟနဲ့တွဲမနေဘူးလားအေးမြုံပဲအဲ့ဒါဆိုရင်တော့ကိလေသာဝသေနာသတိဋ္ဌံတော့ကိလေသာဝင်ရရနေကြတယ်အဲ့ဒါဆိုရင်ဘာဖြစ်မလဲမြုပ်လိုက်မယ်ပါဠိယောကိလေသာဝသေနာသတိဋ္ဌံတော့သံသီရတိနာမကိလေသာဆွမ်းအပြင်ရနေတဲ့ပုဂ္ဂိုလ်တွေဘာဖြစ်ကြမှာလဲမြုပ်မယ်ဒါဆိုရင်အထုကြစို့အထုတ်ဆိုတော့လေဘာသောအထုတ်တယ်အောင်မေးလေအပုံညာဘိသင်္ခါရရှိတယ်အထုတ်တာပုံညာဘိသင်္ခါရရှိတယ်အထုတ်တာအာနိစ္စဘိသင်္ခါရရှိတယ်အထုတ်တာဟုတ်လားဘိသင်္ခါရဘယ်နှပါလဲအာယုဟန်တော်ဆိုတာဒီတော့ခုပြောတာအပုညာဘိသင်္ခါရဘာတွေအထုတ်အကုသိုလ်တွေအထုတ်ပဲလေးပါမျောတော့မှာပေါ့မြုပ်တယ်လို့တော့ပြောလို့ရတယ်နော်နောက်ပုညာဘိသင်္ခါရလောကီကုသိုလ်တွေအထုတ်တယ်ဘာဖြစ်ကမ္မဝဆရကုသိုလ်တွေအထုတ်တယ်လို့တဲ့ရပြောမယ်။ဘာဖြစ်ကမ္မဆရပုံမျောမှာပေါ့ဟုတ်လားအနိစ္စာဘိသင်္ခါရမြန်မာဖြစ်ရှင်လို့အထုတ်တယ်ဘာဖြစ်လဲ။ဩမြန်မာပုံ20မှာမျောမှာပေါ့အဘိသင်္ခါရ3ပါဟုတ်လားဘယ်မှာမျောလဲ32ပုံမျောနော်အဲ့ဒါ
Nada adui biasa pihak pihak ada tu mana yang melu, no tu dalam dia lah. Jadi dia siam ya dah kau diri, no. Ya bila, tapi biam ya jibu jauh hala. Baca udah belau be, mata, tapi biam yang suka be. Benar ni pihak leh surat di salut. Kau dedue, pertama dedue, bila be. Pertama dedue ma. Mewde usahu pak. Kili dawati na tadi tanda tadi tadi nama mewrahu pak. Abi tengkara wati na ayuhando nei bojadi nama. Abi tengkara suro kuku aku kweli. Abi tengkara benbal. Apa punya abi tengkara bari. Agudore, bonya bi dengara bari, kama wajra agudore, ane zabi dengara bari, yuba wajra ayuba wajra agudore, hola bego agudore. Eri lo bi dengara di atu niye, bonya bi dengara, abonya bi dengara, ane zabi dengara, abi dengara surafi atu tamola. Eramu atu de bogo abahpi, tuze de bo. Myo-tara. Erajau, Yane ye myo-de, Adho ye, Myo-re-sura, Dine-che. Kepala-i-do. Kili-ta-va-de-na-ta-de-ta-do-ta-ti-ra-di-na-ma Abhi-de-ngara-va-de-na-ayu-han-do-ne-va-un-sha-di-na-ma Tadwe, Bibhati. Now the dwella. Pukhoku sachadalabho, hola. Now the dwella. Now the dwella. Dana deiti hi tan deitando. Naga kukuru shente laito. Dana deiti hi tan deitando. Bari velo yat. Dan nari diri diwini yang bapil, siapa? Ahangui patami asura kuah, hoya lah. Mama wibatana, ngawi patana kuah, bari wini. Dan nari diri diwini, wibatana ngasuru bapa ya be. Jo bibili, dengkarawa, dengkari wibatandi. Wanita dari zaman ini ni ane wenye pampir atau dah ngasure, ngawi pada namli, nasi di khasan dia dulu be amanu diri dili, khasan lu kong dah, dini telu kong dah, elu biak kong dah, elu. Eraja, dana diri wadina babi bilai. Tadi janda dan adi di wenye bapie jabi le, ya bi, yang ni ye bapie boleh, mewi, pa, dan adi di wadina tadi janda dan di redi nama, dan adi di wadina dan adi di esok bi tadi janda yang ni jadi so ye bapie le, dan di redi nama mew dello kore. Tapi miora balik. Dan adi di ko, no. Kiri dah, jana kiri dari ne atau. Dan adi di ka, jeda polo. Eh naku nolai, tercah kiri dari ne atau. Raja balik ya balal. Awat deda kiri da, wadina ayuhando, hola. Wadidha kilidha wadidha ayuhando Ya bila Wadidha kilidha wadidha ayuhando Dana diri madhava dasyadaja kilidha rene adhav nemesoye
ာယူအပ်တော့အထုံးမယ်ဆိုရင် conclusion ပါတယ်နိဗ္ဗာန်ရတိနာမှာမျောတယ်လို့ခေါ်တယ်တဏ္ဍတိတိဝင်ရင်တော့မြုပ်ပြီကျန်တဲ့ကိရိတာတွေဝင်ရင်တော့မျောပြီပေါ့ကွာဒီပေကဒါပါပဲဟုတ်လားတဏ္ဍတိတိဝင်ရင်ဘာဖြစ်ကြမယ်မြုပ်မယ်ဒီပေကိရိတာတွေဝင်ရင်တော့မျောလိမ့်မယ်အဲ့ဒါကြောင့်ငါဖေရရက်လဲမနေပဲနဲ့အားလဲမထုတ်ပဲနဲ့ငါကူးသွားတာနှစ်စုံရသွားပြီဟုတ်လား Now နံပါတ်3ဒဇုံကိရိတာနှလုံးနဲ့တဏဝသေနသံတိဋ္ဌံတောချလိုက်သံသီရတိနာမဒေဋ္ဌိဝသေနအာယုဟံတောနိဗ္ဗုံရတိနာမဟောလားတဏဝိယဘာဖြစ်လဲမြုပ်ပြီဝိပဿနုပကိလေသ10ပါးပြောထားတယ်အဲ့ဒီစေပါတဲ့မှာတဏ္ဏကနိကန္တိဆိုတာတစ်လုံးပါတယ်မို့လားအဲ့ဒီနိကန္တိကဘယ်မှာဖြစ်လဲရှေးကပြောထားတယ်ဩဘာသပီတိပတ္တတိဒုက္ခညာနာမူပဋ္ဌာနအဲ့ဒီ၉ခုပေါ်မှာဖြစ်လာတာနိကန္တိကဟုတ်လားဩဘာသဆိုရင်ကြိုက်ပြီးပီတိဝေရင်ကြိုက်ပြီးပတ္တတိဝေယံချိန်ပြီပေါ့ချိန်เสียကိုးခုရှိတယ်ညာနေသိဆူးရှာနေရင်လဲသိကြိုက်တာလောကဓာန်ဓလိပုံတိုင်းဟွေအစိုးလောကဓာန်တိုက်ရှင်နေတိုက်မတုံဘူးအကောင်းလောကဓာန်ရိုက်ရှင်နေရိုက်မယိုင်ဘူးဒါဥပ္ပခါလေဟာငါတော့ခန္ဓာရည်ရှိသွားပြီနဖူးလက်သီးနဲ့ထိုးချရတယ်ဝိပဿနာလက်သီးกว่าဟေပန်တိုင်ခနိုင်လားခနိုင်ပါရဲ့ခမအနာဂံဖြစ်ပြီဒါမျိုးတွေဟုတ်လားဝိပဿနာလက်သီးဆိုဥပသံကထိုးတာဥသံတိုင်နှစ်ဖူးကိုထိုးချရတယ်ဥသံတိုင်ကအတွင်းဖူးတန်တိုင်ခနိုင်လားခနိုင်ပါရဲ့ခမခနိုင်မဲအနာဂံမဲဟာဘာသာဝဆုံးပြပေးအနာဂံတည်သွားတယ်ဟိုလိုကြီးမင်းတို့ဒီနေ့ညနေနဖူးအလုံးလက်သိတဲ့တော့ပဲခန္ဓာရင်တော့အလားတန်တိုင်းလိုပေါ့ပါအလုံးအနာကဖြစ်ပြီးပြန်ကြပါမခန္ဓာရင်တော့ဒီခါပြန်မလာနဲ့တော့ဂျုတ်ဒီအများကြီးပဲဝိပဿနာလောကမှာနော်ဟိုဒီနေ့ကတွေ့လိုက်တဲ့ဂျုတ်ကတော့တကယ်ကြီးဖို့ကောင်းတာအထက်တဲ့လူတွေလက်တွေရောခြေတွေရောဒီလိုတွေဖြစ်အဲ့ဒါကိုပြောင်းတဲ့ကောင်တော့ဆိုင်းချင်းနဲ့လိုက်ထားပြီးတော့တင်လော့တာဟာဒီကရဲကခုံမြူးတူးနေတဲ့ဟိုဒုဒ္ဒနကရဲကောင်နေတဲ့သိတူတာဟမ်ဒါတော့အမေရိကန်ကောင်းပွိုင်းနေကရတဲ့တရတူတဲ့ဝိပဿနာစခန်းကြီးပြတ်သွားကောင်းပွိုင်းစည်းလို့ဖြစ်သွားနော်နှလုံးမှတ်တာတဏဝသေနဘာလဲဗန္ဒိဋ္ဌံတောတဏဝိယဘာဖြစ်ပြီလဲမြုပ်ပြီဒိဋ္ဌိဝသေနအာယုဟံတောဒိဋ္ဌိတွေဝင်ပြီးတော့အထုတ်နေရင်တော့ဘာဖြစ်လဲမျောတယ်ဒိဋ္ဌိဝင်ရင်အထုတ်သေးသလားပိုးတောင်အထုတ်တယ်ဘာသာရေးသမိုင်းပြန်ဖတ်လိမ့်ဘုရားမပွင့်ခင်ကအထုတ်တဲ့ဒိဋ္ဌိတွေတွေ့လားသူတွေပေါ်အိဋ္ဌာတွေတစ်ခုလုံးကြီးအဲကိုတလုံးချုပ်ပြီးတော့တစ်ဆောင်လုံးရေစိမ့်နေတာတွေတနွေလုံးမီးလုံနေတာတွေနော်တသက်လုံးရေမချိုးတာတွေဒိဋ္ဌိဝေသေနအာယုဟံတော့နော်ဘကမြမာတို့ကြည်လေတဏဝင်တော့ဘာဖြစ်လဲမြုပ်ကာမတဏလားဘဝတဏလားဝိဘဝတဏလားနော်ဘယ်တဏဝင်ဝင်မြုပ်မှာလဲမိစ္ဆာရိရိသမားကတော့နော်အထုတ်တယ်သူကတော့အထုတ်တာတလွဲကြီးအထုတ်တာအဲ့ဒါလွဲလွဲမမတွေအကုန်အထုတ်တော့ဘာဖြစ်ကုန်ကြလဲမျောသွားကြတာမြမပြည်တွေဘာတွေတော့ရောက်သေးတယ်နောက်မိစ္ဆာဒိဋ္ဌိတချို့ရှိတယ်
ဘုရားနဲ့အတူတူကျင့်ခဲ့တဲ့ယသိနှစ်ယောက်အာလာရဥဒကတို့ဘာပဲမှလဲကုအာလာရကအကိစ္စညာယရဏလားအမဘုနေဝသင်ညာနာသင်ညာယရဏမှာဥဒက sorry ဥဒကကနေဝသင်ညာနာသင်ညာယရဏမှာအာလာရကအကိစ္စညာယရဏဘဝရောက်သွားကြတာနော်ဘာဖြစ်သွားတာဗုဒ္ဓနဲ့သူတို့တွေဟာတွေ့နိုင်တဲ့အခွင့်အရေးရှိတယ်မတွေ့ကြဘူးဥရဝေလာမှာကျင့်တုံးကတော့အတူတူပဲငါဆရာကြီးတွေငါဇန်သင်ပေးတယ်ကျေးဇူးတွေပါတယ်ဒါပေမဲ့ဉာဏ်ကိုကသင်မပေးတတ်ဘူးဆိုရှောင်သွားတာရှောင်သွားတဲ့သိတတ်တဲ့ကိုရမကဉာဏ်စဉ်ကိုကိုယ့်အကိုထွင်ယူတယ်မဟုတ်လားနော်အဲ့လိုသိပြီလား He went on his own way သိတတ်တဲ့ကိုရမနော် He went on his own striving.He discovered his own new path. Which is a majjhima patipada, mola. No? Bari bhi au bhaya bhi bhi. Yeji bhello lhau. Bangkambi, dambakambi, dambakwedi. No? Eri eche yedhe ne yau pati dhibu li. Dhibu.ဘောရီဘီအောင်လာဖို့ကောင်းတယ်မြေကြီးလှုပ်နေစေကြောင်လာတသားကနတ်ဒီတီးမှုန့်နေကြားဘူးလားမကြားဘူးလားလာဖို့ကောင်းတယ်မလာဘူးအဲ့ဒါတော့ငါအပြေရှာမရထင်တာပဲပြောနော်သမဖတ်ဝင်ဆန်းနေကြတယ်နဲ့တူတယ်လို့ဒီလိုပဲထင်တယ်ဘုရားပွင့်မြေကြီးလှုပ်ပါကောင်းကင်ကြီးကတုံဟီးနတ်တွေကသခြင်းဆူဥဒဝေလတော်တွေကယသိနှစ်ယောက်ကမသိတတတတဟပြေလို့49ရဲ့ပြေလို့ရဲ50ကြတော့စိတ်ကြောင်းကြောင့်မင်းအောက်ပြန်ရောက်ကိစေနမေဒီကတံဟလန္ဒာနိပကာတိတံယာကဒောသပရတိဟိကိုကလူရှင်လေးထက်လိုက်နာယံဓမ္မောသူသံဗုဒ္ဓောငါချွေတိတိချအောင်အယုတ်ကြီးအရေးဆုံးအောင်လှုပ်ထားတဲ့ဒီသစ္စာ၄ပါးတလောက်ယာကဒောသတွေထူနေတဲ့လူတွေသူသံဗုဒ္ဓောသိဖို့မလွယ်ဘူးအေစေနမေတိကတာခက်ခဲရတဲ့တရားကမဟုတ်ပဲနေတာကောင်းပါလေအဲ့ဒီမှာစိတ်ကြောင်းကြောင့်မအောင်ပါသံမတိလာတယ်နော်ဒေဝေတုပန္နိဘဂဝါဓမ္မတိသိတုသူကတော်ဓမ္မစသည်တရားတောင်းတော့အာဒါဆိုရဲဟောပဲလို့ဆုံးလဲဆုံးဖြတ်လိုက်ဘသူအရင်ဟောရကောင်းမလဲကတ္တနုခောအဟံပထမဓမ္မံဒေသယံဆိုတော့ဆရာကြီးနှစ်ယောက်ကိုအရင်ဆုံးသတိရတာမဟုတ်လားဟဲ့ရဇဂီတို့ကိုသတိရတာနောက်မှဒါပြင်ကဆရာကြီးဒီကဟောမယ်ဘယ်မှလဲကြီးလိုက်တော့မရှိဘူးအဘိဒောတိကောကာလင်ကတောအာလာရောကာလာမောပါရလေကာလာမယသိမလေးကညာနေဆောင်ကသေးသွားတယ်တညာအိပ်ပြီတညာသိုးသွားအဘိဓောတိကဆိုတော့တညာလွန်သွားပြီပြောတာဒါပြင်ဥဒကရှာသတ္တဟကာလင်ကတောဥဒကောရာမဗုဒ္ဓောယမသာဥဒကသီသွားတဲ့ကခொနည်းတောင်းရှိသွားပြီဟုတ်လားတတတတဟပြီးမှသေးတာနော်ဘယ်မှလဲကြည့်လေတော့ဘဝဒုတိယဘဝအာဂသအကိစ္စညာယရဏဘုံနဲ့နေဝသညာတသညာယရဏမှာတို့တို့ပြောအကုန်လုံးဘဝရောက်ဟုတ်လား
ဘလောက်ကြာကဘာ၈သောင်း၄ထောင်မျက်စိမရှိနားမရှိနေကြမယ်နော်ကဘာ၈သောင်း၄ထောင်နဲ့ပွင့်တဲ့ဖရာသူတို့တွေ့ဦးမလားသာပြီအဲ့ဒါရာတဏဝသေနာသာဒိဋ္ဌံတော်တဏဝင်လို့ရှိရင်ဘာဖြစ်မလဲမြုပ်ကြမယ်ဒိဋ္ဌိဝသေနာအာယုဟံတော် ဒိဋ္ဌိ ဒီ ဝင် ပြီး တော့ အာ ထုတ် နေ ကြ ရင် တော့ ဘာ ဖြစ် မလဲ နိဗ္ဗာန် ရတ္တိ မျော လိမ့် မယ် လို့ သတ္ထာ ဗျာကရောတိ ဘော ဟုတ် လား ယို အဲ့ဒီ နှစ် ပိုက် နိဗ္ဗာန် နိဒ္ဓိ ဝသေနာ အာယုဟံ တော နိဗ္ဗာန် ရတ္တိ နာမ ကောင်း လိုက် တာ နော် Now tadiya dadwe tadiya la sarudha la sarudha dwe ga badada dedhi ya tan deithan to tan diridi nama badada dedhi ya tan deithan to badada dedhi phin ရနေမယ်ဆိုရင်ဘာဖြစ်မလဲသံသီရတိနာမသံသီဒိဋ္ဌိလို့ရွတ်လိုက်ရင်ဘုကောင်းတဲ့ကွာသတ္တရဒိဋ္ဌိယသံဒိဋ္ဌံတော်သတ္တရဒိဋ္ဌိဝင်ပြီးတော့ရနေကြမယ်ဆိုရင်တော့သံသီဒိဋ္ဌိမြုပ်လိုက်မယ်သူနဲ့တွဲရမှာက ဩဇိရာဒိဋ္ဌိဝသေနာအာယုဟံတော်ဩဇိရာဒိဋ္ဌိဝေယံတော့အာထုတ်တယ်အဲ့ဒီပုဂ္ဂိုလ်ဘာဖြစ်မလဲမျောမယ်သတ္တရဒိဋ္ဌိသမားကတွတ်ဆုတ်တယ်ကွာဟုတ်လားဒါလေးပါတာသူကခိုင်နာမြင်တာကိုကြိုက်တယ်မဟုတ်လားစပယ်လေးတစ်ချောင်းဖြူလာတယ်နဲ့သူတုံလှုပ်နေပြီလေအရေးလေးတွန့်လာပြီးသွားကျိုးလာပြီးဆိုရင်သူဘာဖြစ်နေပြီ တုံလှုပ်နေသာသနာဒိဋ္ဌိသမားကတွန့်တယ်အဲ့ဒီပုဂ္ဂိုလ်ကြီးမြုပ်တက်တယ်ဩဇိရာသမားကတော့ဘာဖြစ်လဲသေပြီဘာမှမရှိပါမရှိပဲကွာချာနော်အဲ့ဒါပြုလေလူတစ်ထောင်သတ်မလားသတ်မယ်အဲ့လိုကောင်မျိုးကဘာဖြစ်လဲမျောသွားမယ်နော်သာသနာဒိဋ္ဌိသမားကတွန့်တယ် ဩဇိရာဒိဋ္ဌိသမားကတော့တွန်းတယ်တွန်းတာနဲ့တွန်းတာဒါကငါထွင်လိုက်တာပဲအဲ့ဒီနှစ်ယောက်ဘာဖြစ်လဲသတ္တရသမားကမြုပ်ပြီးတော့ဩဇိရာသမားကမြုပ်သွားတယ်ဆိုသတ္တရဒိဋ္ဌိဝသေနသံဒိဋ္ဌံတောသံသီရတိနာမ ဩဇိရာဒိဋ္ဌိယသံဒိဋ္ဌံတော်ဘုံဘုံဘုံဩဇိရာဒိဋ္ဌိယအာယုဟံတော်နိဗ္ဗုံရတိနာမကောင်းလိုက်တာနော်အဲ့ဒါကိုပဲပြန်ကောက်တာနောက်တစ်တွဲလီနဝသေနသံဒိဋ္ဌံတော်လီနဆိုတာတတ်ဆုတ် တော့ဆုံးနေတဲ့ပုဂ္ဂိုလ်တွေကဟိုကလည်းမလုပ်ရဘူးဒီကလည်းမလုပ်ရဘူးပိုက်ဆံနေကလေးလေးဆယ်လောက်ပိုင်ထားတွန့်နေတဲ့အတွက်ကြောင့်ဘလို့မပေးဘူးတရားထုတ်ပါလားပင်မလိုက်ပဲသီလဆုတ်တည်ပါလားဓမင်းကမခံနိုင်ဘူးလူရင်မကောင်းဘူးလားကုံသွားလိုက်ပဲသတ္တရဒိဋ္ဌိသဘောအမြဲတမ်းတွန့် ရတာတဲ့စီစဉ်နဲ့သူဖက်ပြီးတော့အိတ်နေကျင်တာဟုတ်အဲ့တော့တွန့်တဲ့ပုဂ္ဂိုလ်ကမြုပ်တယ်လီနဝသေနသံဒိဋ္ဌံတော်ဘာလဲသံသီရတိဩဇိရာသမားကြတော့ဥဒိစ္စဖြစ်ချတုံးတိုက်တဲ့ကြားကြဲကဲသေပြီးကုသလည်းမရှိဘူးအကုသလည်းမရှိဘူးငရဲမရှိနတ်ပြည်မရှိ တတဝပြန်ဖြစ်တယ်လည်းမရှိဘူးဩဇိရာသမားအမြဲတမ်းစိတ်တွေဘာဖြစ်လဲဥဒိစ္စဖြစ်။
ဩဒေသဝသေနာအာယုဟံတောဘာဖြစ်မလဲနေဘုံရတိနာမအဲ့ဒါဒါလေးနှလုံးကလီနာဝသေနာဆိုလီနာဝသေနာသံဒိဋ္ဌံတောသံသီရတိနာမဩဒေသဝသေနာအာယုဟံတောနေဘုံရတိနာမဟုတ်လားဘယ်နဲ့တွဲရလဲနံပါတ် 6 နမချောက်နမချောက်ကထွက်ကောင်းတယ်အဲဒီဥစ္စာတွေငါမကြမကြဟောတယ်ဒီခုနှစ်တွဲရှိတယ်အတွဲတိုင်းကပပလိကိုမဟုတ်ငါဟောတာသုံးတွဲလောက်ပဲဒီတွဲကငါဟောတဲ့အတွဲကာမသုခံလီကနုယောကဝသေနကာမသုခံလီကနုယောကချဲနေတဲ့ပုဂ္ဂိုလ်တွေကအများကြီးရက်နေ ဒါနပွဲလဲမပါဘူးသီလပွဲလဲမပါဘူးသမထဥပဒနာပွဲလဲသူတို့မပါဘူးနားလေလောက်ပါတယ်နော်စိစိန်ခန္ဓာကိုသိကျင်နေတဲ့ပုဂ္ဂိုလ်တွေဘယ်ကုသိုလ်ပွဲမှာမပါဘူးသူတို့ရက်နေကြတယ်အလွယ်ကံပြောဆိုလို့ရှိရင်မဲလူနိုင်မဲမဲလူပါလားဘာဖြစ်လို့သူများလိုက်တောင်းလဲသူကဒါမျိုးလားဩဆေးဦးရဲ့ညီညွတ်ရဲ့အတွက်ကျုပ်တို့လုပ်ပါတယ်ဗျာ ရော့လာခဲ့ဆံကိုလက်သုံးချောင်းနဲ့နှိုက်ပြီးတော့ထည့်တယ်တောင်းတဲ့တင်းတဲ့ချင်းမပေးဘူးသူ့မှာတော့ကိုယ်တော်နဲ့ဆံနေလောင်တာလက်သုံးချောင်းနဲ့နှိုက်ထည့်လိုက်တော့ဆံနှစ်စီးသုံးစီးရတယ်ကာဘသုခာလီကနိယောကသမသူစိန်ခံဖို့ပဲသူများပေးဖို့သူများခံစားဖို့ဘာမှသစိတ်ကူးမရှိဘူးမေတ္တာကရုဏာခေါင်းပါနော်အဲ့လိုလူတွေရက်နေကြတာ အတိပဲပေါ်တယ်နော်ဘယ်ပွဲမှာဘယ်လူမှမပါဘူးဘာလို့နေကြရက်နေကြတာဒါနမုကစပြီးတော့သူတို့ရက်နေမင်းတို့ပါရလားသုဒ္ဓရတော့ပါရလားပေါင်းလို့ရက်မနေနဲ့နောက်တစ်ခုကအာတာကိလမတနုယောကဝသေနာအာယုဟံတောအထုပြန်တော့လေအာတာကိလမတနုယောကဖြစ်တယ် နေရသရာမြေကမ်းမှာကြီးလေကွာညဆာဘုရားနဲ့6နှစ်အတူနေကြတဲ့ယသိဘယ်လောက်လဲတထောင်ကသဘသုံးရောက်ခေါဆောင်တဲ့ယသိတထောင်တဆောင်တွင်လို့နေရင်းစရာမှာပါလို့ရေးစိမ့်တနွေလုံးလုံးပါလို့နေလဲမီးလုံးဘုရားအင်းဒီကောင်းနေရော့ ငါဆုံးမအောင်ပဲလို့မှတ်တာဘုရားဖြစ်ပြီးမိဂရာဝုံသွားတဝါဆိုဝါကျွတ်တော့ဘုရားဥရဝေလာကိုပြန်လာတယ်မဟုတ်လားပြသူလာပြန်ရောက်တာဟိုကောင်တွေရေးစိန်တော့မယ် sorry ဟိုယသိတွေရေးစိန်တော့မယ်ဟဲ့လားပြီးတော့ဘာလုပ်တယ်အောင်မလဲနဂါးလည်းရှစ်ခုသေးတယ်ညဇာဘုရားကကြွလာပြီးတော့ မင်းတို့နဲ့အတူတူငါတညလောက်တဲမဲ့ကွာဆိုတယ်။တဲစရာနေရာမရှိဘူး။အဝေးနိုင်ဘူး။မိဖို့လေးတဲ့တဲပြရစီ။အာနဂါသိပ်ဆိုတယ်သူတို့တော်မကရဲ။ကောင်းပြီကွာငါဒီထက်ပဲတဲမဲ့။မင်းနဲ့ကြတဲ့နဂါဖမ်းပြီးဘုရားကသဘိတ်ထဲခွေထဲထား။ထွက်လာသဘိတ်ဖွင့်ပြတယ်။ဟာ။ကောရမနော်။တကူကြီးတာ။အဲ့ဒီကြတော့မှ မြုပ်ချင်းမြောချင်းမှလွတ်သွားကြတာဘာတရားဟောလဲစေခုဘေကဝေအရိဒံဝေဒနာအရိဒသင်ညာအရိဒသင်္ကာရအရိဒဝိညာဏအရိဒဟုတ်လားတထောင်လုံးအကုန်လုံးရဟန်းဖြစ်ပြောစရာကြီးတပါးလေးလုံးအဲ့ဒီတထောင်ခေါ်ပြီးတော့ရာဇဂျိုဘက်ဆက်တာရာဇလာပြီဘုရားရာဇဂျိုရောက်သွားတယ်လေ ရရာဇဂျိုဝင်ကနေတော့လာကြည့်လိုက်တယ်တောင်ကြီးငါးလုံးရအကြအကြမှာတိတိ၆ယောက်ကအကုန်နေရာယူပြီးကုန်ဘုရားအတွက်နေရာမရှိဘူးမိမိသာရကထွက်ကြိုလိုက်တယ်တိတိ၆ယောက်ကမြို့အဝယ်မှာဆဲပြီးခင်းနေပြီမလို့ချောင်းနေတာနော်သ
တရားမင်းကရှိကကြီးစီလေးရိုက်ပြီးတော့ဓမ္မကောသကလှုပ်ပြီးတော့ပြိုးတဲ့ဝင်လာဘယင်ကြီးကစစ်တပ်နဲ့ထွက်ကြိုတယ်လေဒိဋ္ဌိတွေကုတ်သွားတယ်ကြိုးဆိုတဲ့လူအုပ်တဲ့ရောပြီးတော့မဲကြီးညိုသရောင်ဒါပေမဲ့ဘုန်းကြီးတွေနာကပ်ပြီးတော့တိုးတိုးလေးမပြောလဲဘူနဟုသမနောကိုရမောလူမျိုးတုံးအောင်လုံးနေတာကျင်တော်ဆိုင်စာအဲ့ဒီတွေကဆွဆွဲခံရတာဘုရားဘာသာနော်ဂုဋ္ဌိပဲကဲပေါ်လက်တွေပါသွားပြီတော်ပြီဟုတ်လားအဲ့ဒီလိုတွေးရဟိကောင်းတွေနော်အကယ်ဒမီဟာဒါတွေဒါတွေတွေးတာဘာနဲ့ဘာနဲ့ပဲလို့အာအဆဆဖြစ်အောင်ပြောမလဲဘာလဲနော်တို့လို့ရသကျိုးအဝယ်မှာဘုရားနဲ့တန်ခါကိုနော်တန်ခါတထောင်ကိုဘယင်ကြိုတယ်အနောက်ရှေ့ကင်းကင်းရှင်းရှင်းနဲ့ဝီလူဝံကိုဝင်နိုင်တယ်မဟုတ်လားကောသံဘီအဝင်ကြတော့ဘယင်ကိုယ်တိုင်ကလူဆိုးတွေဘက်ကပါနေတယ်လीမြို့အဝင်လှသေးလားအဆဲလဲခံရတယ်ဂဲနဲ့လဲပြေခံရတယ်ကောသံဘီအဝင်မြို့အဝင်နှစ်ခုမတူကြဘူးနော်အဲ့ဒါဘယင်ကျိုးတဲ့မြို့အဝင်မှာလည်းပဲဘုရားသာယာကြည်နှုတ်မှုမဖြစ်ပါဘယင်ကမြောက်ပြီလေလို့ဝိုင်းဆဲခဲနေပြည့်တဲ့ကောသံဘီအဝင်မှာလည်းဘုရားစိတ်မပြတ်ပါမြို့အဝင်ခဲနေပြည့်ခံရတဲ့မြို့ရဲ့ပန်းတဲ့ကျိုးဆွခံရတဲ့မြို့ရဲ့ဒီမြို့အဝင်နှစ်ခုမြတ်စွာဘုရားရဲ့သဘောထားဟာဗါရဲလေတညီတည်းပဲနော်with ma shwe jin so pya ji ye wisaitara wanana bya shi ko ko phat cha ta tbo re tha nai ne a chang ni pyo tha no na thoda ko sa ni ya de swun pwe ne wirin sa ma myin sa ko sa ya de swun pwe di na pwe le ta tbo re be lokadan chang pyo da ho la ma with ma ma shwe jin so pya ji ye bya shi ko တို့အတန်သမီးသားရှိတယ်နားထောင်ကြเนาะ gain ရှိစေဒါအနိစ္စကံကာမဒုက္ခလိကာနုယောဂဝသေနဘလဲဟိတန်တိဋ္ဌံတောကာမဒုက္ခလိကာနုယောဂသမားတွေကဘယ်ကုသိုလ်မှမပါဘူးအမြဲတမ်းရက်ဘာဖြစ်မဲ့လူတွေလဲမြုံမဲ့လူအတ္တကိလမဏနိယောဂဝသေနအတ္တကိလမဏနိယောဂအာထုတဲ့ပုဂ္ဂိုလ်တွေကတော့ဘာဖြစ်လဲမြမပီအထိတောင်တက်သွားသေးတယ်အလာရဥရကတို့ကြည့်လေဘာဖြစ်သွားတာလဲမျောသွားကြတာဒီစတိုရီပဲနော်ကဲနှစ်ခုတစ်စုံဖတ်လိုက်ကာမသုခလိကနိယောဂဝသေနတန်တိဋ္ဌံတောသံသီရတိနာမအတ္တကိလမတနုယောဂဝသေနအာယုဟံတောနိဗ္ဗုံယတိနာမတတွေ့ရသွားပြီအလုံးပဲတွေ့ရှိသွားတယ်အေးနောက်တတွေ့သဗ္ဗကုသလဘိသင်္ခာရဝသေနတန်တိဋ္ဌံတောသံသီရတိနာမသဗ္ဗသဗ္ဗအကုသလလို့ဆိုလိုတယ်သဗ္ဗကုသလဘိသင်္ခာရဝသေနအလုံးစုံသောအကုသိုလ်တွေကိုဖိအထုတ်နေရင်တော့ဘာလဲသံသီရတိနော်နောက်တစ်ခါသဗ္ဗဒီကြတော့သဗ္ဗလို့ဖတ်သဗ္ဗလောကီယကုသလဝသေနအာယုဟံတောမြင်ရလားအကုသိုလ်တွေကိုကြီးဖြစ်အားထုတ်တာ ਨੇ လောကီကုသိုလ်တွေကြီးဖြစ်အားထုတ်တာနှစ်ခုကိုတတွဲလောက်ထားတယ်เนาะကဲဖတ်တော့ရပြီသဗ္ဗကုသလဘိသင်္ခာရဝသေနတတိဋ္ဌံတောသံသီရတိနာမသဗ္ဗ
Logiya kudala vadena ayuhando neibong shadi nama. Alonso do akudurigo yi phi atho ni jayen papile nyokjame. Logi kuduri jibe phi atho jabyano le papijama le nyokjame. Dasa yi pyan salai do. Abadeitan yalo le mani vene. Anayuhan ale matho babene. Angabhyashin goramya di ogan. Oga libya dandrago adarin kuke libi. Auda he amauna da yirajin gama angabhyashin goramya di. Dandeitami yai. Dadadu gedo yade soye yade kama. Nandi dami miyokdolayme. Yirajengama angabhyashikoramyadi ayuhami adho'i. Dadadodo adho desore kamyo magaro. Nebongshami miyolayme. Biyankaude. Dadama dojang abadidang yalule manibe. Anayuhan ali matupabene. Ogan okali biyabawadandrago. Adare ngabhya kumyauta mukai bhyelu Vyagraddi sausai mashi odai manzwa Phyacharo mukai bhavetati Ngashendo kwaniya sakhan phuen Ogadrana dhudangu teta Teyegu dhasong dhasong ho Kwaniya sere ne Ika kona kudalo biyo, oka adirana dhudan deya sakhan. Pali na chanzi na chanzi ne, tani deya kwa bito ma po, hore mola. Benjan le sao nga pere pare, alo sao toja. Ita ni gau, na dha mama nari cha, nya sabiya ku shikho toja. Siratan wadahan padami Biamanan brini buddhan Abadidhan anayuhan deinan loge widadikam Siratan wadahan padami Biamanan brini buddhan Abadidhan anayuhan deinan loge widadikam Bani Bhagava Bhuna Jira Muda Omya Sabhya Guma Guma Bani Ribari Pyata Sare Baba Baba Banga Te Dekwa Hala Dilo Loma Siliya Me Mola Bani Bhagava Bhuna Jira Muda Omya Sabhya Ambya Dibi Dadi Siratha Alon Alon Chami Dhakala Ma Vakalari jayi lombi ma bhagavandam ya sabhya ko padami putwe kwen yare bhaya. Bhaya bhuya rathai bhiro naucha dhware. Me lauta. Bhyamanam magamu madamya ko pesara mubhita. Brene buddha gili dhakha dhain chonyena mubhita. Abadita na yuga yalo le mane ve adho le ma ale matok bhavene. Deinan Oga Libya Dandrago Kumyo Dhammubire Bhagavandam Bhoncha Bhattakem Bhyashengho Siratan Alon Alon Chamin Dhamma Bhattami Phukhen Yare Bhyaya Dadama Dhojang Loki Loka Dhoke Bhongtong Bhyantai Deinan Oga Libya Dandrago Kumyo Dhammubire Vidhadikan Tvedanyika Dhammeshen Kende Bhagavandam Bhoncha Bhattakem Bhyashengho Kuramyako Ahandabhirodhi Dhirata okhaun yaranamya engabhya namami Gona thau mwam pauna mahi Hokela Mahobhu Payaan dere jibhyene yara pauna mahasya ludhila Yodhi shi aung laucha dhanga dhamen lauta Payaan bhyena nana thangbi ji nere nada ka Gona thau mwam pauna mahi Da lakava Bhagavandam bhuno chaupatikam bhyashin koramya ko dhirata okhaun yaranamya engabhi namami leso moyue shikho vahi miyaswabhyam.
ယုတ်တိရှိရှိအလုံးလုပ်ဖို့ပါပဲเนาะဒါလေးကတမင်ပြောပြတာဩဃတရဏသုတ်တံပြီးသွားပြီခုနှစ်စက္ကန့်ဖွင့်ဖို့မင်းတို့အရာကြည်ညက်အောင်လှုပ်တာဒါအစံသက်မယ်စံသက်ဖြစ်သွားပြီအလုံးကျူးတင်တယ်เนาะကဲမင်းတို့ဘာလုပ်မလဲတော့ဘုန်းကြီးเนาะဒီတော့ဒီနေ့ညပိုင်းမှာအလုံးယရဏသုတ်ကိုပြင်ဆင်ထားဝိသလီပြည်ဘေသုမဆိုင်တဲ့အကြောင်းလေးတို့ဆွေးနွေးစဉ်းစားပြီးတော့ငကဘာလုံးနဲ့မြန်မာနိုင်ငံတော်အတွက်ယေဒနာသုတ်ပရိတ်ကိုရွတ်ပြီးတော့ညကြရင်တို့အခမ်းအနားသိမ့်မယ်နော်။မောင်ထိန်လင်းကအဲ့ဒါကိုကြကြနာနာသတ်သက်ရရနော်ဒီဘုရားတွေပါပါအောင်ဒီဘုရားကကြီးကိုရှေးဆုံးကထားပြီးတော့မှအဲ့ဒါလှဲပတ်ပြီးတော့မင်းအဲ့ဒါရိုက်ပြီးတော့စီရီလေးတစ်ခုသီရကူယရနာသုတ်ပရိတ်တော်ဆိုပြီးတော့စီရီလေးတစ်ချက်ကောင်းကောင်းထုတ်ရမယ်နော်ပြီးရင်အဲ့ဒါစကိုင်းနက်ကိုပို့လိုက်အမတီဗီဖို့ပို့လိုက်မြဝတီဖို့လိုက်ညစဉ်ညစဉ်သူတို့လွှင့်နေလိုက်မယ်တန်ဃာတော်250ရွတ်တဲ့အာနော်အဲ့ဒီမှာမရတောင်ကြီးတွေကြည်ပြီးတော့ဖတ်တဲ့စတော်ကြီးတွေယွန်းနီမျိုးမဟုတ်ဘူးအကုန်လုံးရတယ်မဟုတ်လားပြေရဏသုတ်ပါနော်အလုသီပိသာပါလဲလို့ဆိုတော့ဖရာတရားသံဃာဆိုတာဒုသာသနာမှာဒီအစီအစဉ်ဟာနော်ဒါယထက်ကမဖျာယထာရဟမဟုတ်ယရဏသုတ်ကြီးဖန်လိုက်လို့ရှိရင်ယံကေစီဝိတံတပုတ်ရွတ်ပြီးတော့ပါလာနေခယံဝိရကံရဲ့ယဗုဒ္ဓသေထောရဲ့တရားလာတယ်ပေါ့လားနောက်ပြီးတော့ပါလာတယ်ယေပုဂ္ဂလာရေသုဘယုဒ္ဓယသိနခိလောနောက်နာယသိနခိလောပြီးတော့ယေရိယသစ္စာနေနောက်ပြီးတော့သာဝတ္တနဲ့ကိစ္စပြီးသောသံဃာသံဃာပြီးမှဘာလာနေပြန်ဝဏ္ဏဘဂုံမေဆိုဖျားလာပြီးတော့ဘာလာဝဏ္ဏဘဂုံမေဖျားလာပြီးတော့တရားမလာဘဲနဲ့ဘာလာဘာဖြစ်လို့ဒီလိုအကျော်ပေါက်တည်ဖြစ်နေတာလဲနော်အဲ့လိုစီရီပမှန်ပဲနဲ့အကျော်ပေါက်ဖြစ်နေတာကိုတို့ကစီရီလိုက်အစဉ်တန်းဖြစ်အောင်တို့တန်းပြီးတော့ဘုရားတရားသံဃာဒီလိုရုပ်နော်အလရွတ်တတ်တယ်မဟုတ်လားအဲ့ဒီတိုင်းရုပ်ပြီးတော့မှနောက်မှသုံးဃာထားဘုရားရှိခိုးတရားရှိခိုးသံဃာရှိခိုးသုံးဃာထားရှိတယ်ဘုရားကိုဘုဒ္ဓကြီးရုပ်ပြီးရင်ဘုရားရှိခိုးတဃာထားလာခဲ့တရားကိုဘုဒ္ဓကြီးရှိခိုးပြီးရင်တရားရှိခိုးတဃာထားလာခဲ့သင်္ဃာကိုဘုဒ္ဓကြီးယူပြီးရင်သင်္ဃာရှိခိုးတဲ့ဂါထာယာနိဒဗူဒာနိလာခဲ့ဒီလိုမဟုတ်လားပြီးတော့ပြောင်းနေတာပြန်စဉ်းစားယာကေစီဝိတ္တဟိတဝဟူရံဝသကေသူဝယံယရဏပရိဒါနာနောသမံအတ္တိတထာဂတေနာဟိတံပိဘာပဲရှိဘုဒ္ဓယရဏပဏိတာဒါပဲရှိဓမ္မယရဏပဏိတာမရှိဘူးသံဃေယရဏမဏိတံလည်းမရှိဘူးဟိုပုပ္ပနသုတ်ဆိုတဲ့လုတ်သုတ်ထဲကြတော့မှအဲ့ဒါတွေသွားပါနေပုပ္ပနသုတ်ကလုတ်သုတ်နော်လုတ်ထားတယ်ယန္တုန်ိမိတာဘယ်ဖျားဟောမှာလဲဟုတ်တယ်မလားဒုက္ခပတ္တာတို့ဟဟဲ့အခုလုံးအဲ့ဒါတွေကစတော်ကြီးတွေရေးထားတာအဲ့ဒီထဲကြတော့မှဘာသုံးပုတ်သွားဖြစ်ယံကေစီဝိဒ္ဒံကသုံးပုတ်ပါနေတယ်မဟုတ်လားအဲ့တော့ဘယေကြီးစီစဉ်တဲ့စရောကြီးတွေကပုပ္ပနသုတ်ဆိုသက်သက်လှုပ်ပြီးတော့မှယံကေစီဝိဒ္ဒံသုံးပုတ်ရေးထားခဲ့ရင်တို့ကယရဏသုတ်ထဲမှာယံကေစီဝိဒ္ဒံကိုသုံးပုတ်ဘာကြောင့်မယူရရမှာလဲစရောကြီးတွေလှုပ်ထုံးရှိတာပဲဟုတ်လားအရာယယံကေစီဝိတ္တဟိရဝဟူရဝသကေသူဝ
Yanyarana panita nano samadhi tadakarena idami bodhi yarana panita. Biye bodha gompo nabo. Whatever gom biye, whatever in you ye. Mira babane shikomle. Yanida buddha ni the magadani sada. Bomani wa yani wa andaleke. Tadakadan devamnada buddhida. Bodha namadama. Yangazi we dambianga, no? Dama gonte. Kayang wira gane, yamura deto. Bido yanira buddha nidwa, hola. Bido yangazi we dambianga. Tanga gonori yitanyo, yanira buddha nida soda. Dilojo mali, hola. Santuena mohogu. Chesia Judy Serogidis and be the Uzago. Ye be the Uzago, Doga, says number debut of Yanlo later. Da Bebola. Banida Nado Bataya, do tell me you. Daga de Mabara, Tegradega Uza. Beza Yomale Seloge. Yani da Budani, the Magadani. Bomani, Yani, and Aleke. Tabe wa Buddha tumana bawandu. Kau ni no? Adali yada. Tabe wa Buddha tumana bawandu. Babiol. Menurutri ala wamya wanda nija zama. Damula. Atabi. Dage sang. Dunandu badhida. Atabi. Dapien. Mapyome. Di jalan itu gula yoyo didi naja zamba, biro. Tapi dengan satu nandu badi dan, tadamai Buddha nidamita, dahja Buddha he nadi nidamita nasai taunja, hala. Tapi medangrota, tatwariye boma minumita thaja. Manodhiya bazaya, ludari boma meno meda thaja zama, anaushe babija bane. Pajang le, manodha eri luri ga diwasa radosa niyo nyayo, malo ni le. Harandi bale, meno go puzo ni jare. Nga damare ka nga, diri ku mokan ziri na dhabi kolo obye kere. Meno dwe nga niya bebi. Nyanyi ni jangan nausya berbicara itu okey. Di mana nyanyi ni, tontra sejajar dengan orang sahaja jangan order ke. Order. Eh, tapi dalamai Buddha ni dah meta, no? Tapi, vale, medangrota, manusia, bazaya, luda dan doa alam yang bawa minum dari meda thaja, no? Baca mereka dah. Diwasa rado sani onya yo, balun ni le. Bal harandi balai, ye chantala. Harandi balai, balun ni le. Buzade garabu ni jare. Eri luli di nali aw senda biro, yuca deberi, hola. Erawa. Eri jere nado ube mayol, ube tali. Paya yadu joma nene dan weda lima bedong wasait. Yoga be sezari mara. Ngamode be mokau. Balusare be kogaya mara. Dari lah. Lele bida ni datang natang lauka. Leisawi sura lumiori, wedali sura miuji ku terunga. Miuye security, era lulare sobiro nakoni saudeli, nakoni benakul. Tora sacire kau. Daranda da zedi, sabala zedi. Godamaka Siddhi, Badamba Siddhi, Bahubodha Siddhi, Udena Siddhi. Siddhi Banaku.
စေတီဆိုတာနတ်ကွန်လေးဆွေဝီတွေဝေသလီမြို့တီတော့နတ်ဘလူကြီးတွေကိုဖိတ်နတ်ကွန်ကြီးတွေဆောက်တာရဏဒနတ်ဘလူကြီးရဲ့နတ်ကွန်ဟာတာရဏဒဇေဒီပဲပေါ့ငါစေဝေသားတဲ့ကဘဟုပုဒ္ဒဇေဒီအဲ့ဒါနတ်သမီးပေါ့ကလေးမရတဲ့မိမတွေအဲ့ဒီမှာဝိုင်းနေတာကလေးရခြင်းလို့အဲ့ဒီနတ်ဆင်မှာနတ်တယ်ကလေးကောင်းကောင်းမွေးတယ်တဲ့ဘဟုပုဒ္ဒဇေတီနော်နတ်ကွန်စပါလဇေတီစပါလနတ်ဘလူကြီးရဲ့နတ်ကွန်မြတ်စွာဘုရားတပိုးရလအဲ့ဒီနတ်ကွန်ကြီးမှာနေနေတုန်းကလေဣတဒိဏမသနံဣစိယေနတတ္တကတသပြိနိဗ္ဗာဏံဘဝေတ္တိလို့ကျင့်ကြတာစာပါဠိမှာနော်ဝေသာလီရောက်ရင်ရေကန်ကြီးရောက်အောင်သွားရေကန်ကြီးရဲ့အရှိဘက်မှာထုံပွေပွေနဲ့ကောင်းမှုတော်လောက်နီးနီးရှိတဲ့လုံလုံကြီးဂျပန်နေတည်ထားတဲ့ဘုရားကြီးရှိတယ်လေစာပါဠိနတ်ကွန်းမှာတည်တာဘုရားအာယုသင်္ခါရလွတ်တဲ့နေရာလေဟုတ်လားဒီတော့ပြောပြတာကဘာလဲလို့ဆိုတော့လွန်လင်းပြီးတော့နေ့တစ်ထောင်နှစ်ထောင်လောက်ကဖြစ်မှာပေါ့ဘုရားမပွင့်ခင်လိတ်ဆွေဆိုတဲ့လူမျိုးတွေဝေသာလီမြို့ကိုတဲတော့မြို့အဆောင်အယောက်ဆိုနတ်ကွန်းတွေဆောက်ပြီးတော့နတ်တွေတင်ထားတာမြတ်စွာဘုရားပွင့်တော့ဘုရားကသာရဏဒတ်နတ်ကွန်းမှာထိုင်ပြီးပြောတယ်ပူဇော်မြဲတိုင်းပူဇော်ကြအပရိယနိယတရားခုနှစ်ပါးတည်းပဲပါတယ်နော်ပူဇော်မြဲပူဇော်ကြဆိုတော့ပူဇော်မြဲမပူဇော်မထေလီစာလောက်ကြတယ်နတ်ကွန်းတွေအဲ့ဒါနတ်ဘလူးတွေစိတ်ဆောပြီးတော့ခြားတာအဲ့ဒါသေကုန်တာကိုယ်ကရမှားတာနော်ဘိုးကလည်းခေါင်းတယ်နတ်ဘလူးတွေကလည်းစားတယ်ယောဂါတွေကလည်းဖြစ်ကြတယ်အဲ့လိုဖြစ်နေတော့လေဆွေတွေရဲ့အုတ်ချုပ်ရေးစနစ်ကကဏ္ဍစနစ်မဟုတ်လားကဏ္ဍစနစ်ဆိုတာပါလီမန်ဒီမိုကရေစီစနစ်ပြောတာပါလီမန်ဆိုတာကဏ္ဍစုပေါင်းအုတ်ချုပ်တာလေနော်အဲ့ပါလီမန်ခေါ်ပြီးတော့အမတ်ဒီဘယင်ကမေးတယ်တိုင်းပြည်ဘေးသုံးပါးဆိုက်ပြီးဘယ်လိုလုပ်ကြမလဲစသတ္ထာရကိုပူဇော်ရမယ်မှတ်ပြီးရင်ထပ်မှာတာဝေသာလီသဗ္ဗထာရဆိုတော့မင်းတို့သိတယ်ပါလေလဲယုမဂ္ဂလိကောသလပူရဏကသဗ္ဗသင်္ဇယဗေလဒဗုဒ္ဓဇိဒကိသကမလပကုဒကိစ္ဆယနာနိကန္နနာဒဗုဒ္ဓ6ရောစည်းရလားသဗ္ဗထာရပူဇော်တဲ့လုပ်ဖို့ပို့ဆိုးတာပို့အဲ့တော့လွတ်တော်တွေကအကောင်းတွေကလက်ကားကောင်းတိုင်းပြည်ဘေးဆိုင်နေတာကိုသာသနာ့ရာရှိကိုကိုင်းတော့ပူမဆိုးဘူးလားကုရအစင်ပြေလဲတာသံဃာမန္တကဆိုတော့ကြီးကြီးရွတ်ပါဟဲဆိုတော့ကုရကုပါဠိမာကောင်တွေကဝေသာလီပါဠိမာကကောင်တွေတဲ့တော်တယ်နော်သံဃာမန္တကဆိုတော့ကြီးကြီးရွတ်တော်မူနေကြတယ်နေတိုင်းပဲသဗ္ဗထာရနဲ့မနိုင်တော့မှဘုရားစီရောက်တာဘုရားကမဂ္ဂဒမှာရှိနေတယ်ပပင်းတော့ဗိမိသာရကလည်းပို့ပေးပါတယ်အဲ့ဒါယေရဏသုတ်တော်ရဲ့သမိုင်းกว่าเนาะဟိုရောက်တော့မြတ်စွာဘုရားကယတနာသုံးပါးကိုကျေးဇူးဟောပြီးတော့ဒါတွေကိုပြိဆိုပြီးတော့စီစဉ်ပြီးအရှင်အာနန္ဒာကောင်းဆောင်တတိုင်းသုံးရရှိတဲ့မြို့ကိုတညာလုံးပတ်ပြီးတော့တတိုင်းတထက်ကိုညစ်တပိုင်းတတိုင်းတထက်ကိုညင်တပိုင်းတတိုင်းသုံးတဆိုတော့ညင်300ပတ်ပြီးတော့မိုးလင်းမှုရွတ်ယူလာနင်းမပနေပဲကိုယ်တော့တခါတည်းထိုင်ပြီးတော့ခန်းနဲ့ယူပြီးတော့ဓာပြန်းနဲ့ကြီးဖွဲ့နေတာကိုစားမိရာရှင်အနန္ဒာကရှေ့ရနေသပိတ်ပိုက်ပြီးတော့ပရိတ်ဆိုတဲ့
ရေကိုသပိတ်ထဲမှာလေလက်နဲ့မြောက်မြောက်လက်နဲ့ခတ်ခတ်ပြီးတော့တုတ်တစ်ခေါက်ဆုံတိုင်းဆုံတိုင်းတစ်ခါတစ်ခါပက်တယ်မို့လားမိုးလေလေးရရှိအနန္တရဲ့ပရိရေကကောင်းငယ်တက်သွားပြီးတော့တိမ်တွေကိုဆွဲစုတော့တိမ်တွေကရေတွေနဲ့ရှိအနန္တရဲ့ပရိရေနဲ့ပေါင်းလိုက်တာတမျိုးလုံးပရိရေမိုးရွာချတယ်နော်အဲ့ဒီရေသီးရေပေါက်တွေကလူတိုင်းသွားထိတာဗိုင်းရပ်စ်ကူးတာတဲ့ပရိတ်ကူးတာပုံမြန်သွားတယ်ဗိုင်းရပ်စ်ကအဲ့လိုမကူးနိုင်ရှေးအန္တန်တဲ့ပရိတ်ကအကုန်လုံးလူတိုင်းထိအလုံးယောဂါပြောက်ထထိုင်ကြည့်လိုက်တော့ဒကားပေါက်မှာစုပြုံတိုးထွက်နေကြတာဘာတွေလဲဆိုတော့ဘလူးတွေဒကားမဆတဲ့တို့ကနာယံဖောက်ထွက်သွားကြတယ်ဆိုပဲနော်အဲ့ဒါကြောင့်ယတနာပရိဒ္ဒံညအခါကြရင်တံဗနာမဟေအလောကျေတဲ့ဘီဘီ